တယောက်ကတော့ထလူဆန်းဆန်းဟင်းတွေကိုချက်ပြုတ်ပြတာလိုက်ပြီပဲဖြစ်ပါတယ်ဒီနေ့မှလည်းလူမှုကွန်ရက်မှာနာမည်ကြီးတဲ့ဟင်းမျိုးပေါ်နေပါတယ်ဒါကတော့ရေကဲတော့ခင်တဲ့တရုတ်နိုင်ငံဟာပြီးခဲ့တဲ့လပိုင်းကလည်းကျောက်စစ်ခဲမှုကျောဆိုပြီးတော့နာမည်ကြီးလာခဲ့ပူပါတယ်အခုခါမှလည်းရေကဲတော့ခင်ဆိုပြီးပေါ်လာပြန်ပါပြီ ဘလို့လုပ်လဲဆိုတော့ရေကဲတော့နေကိုမိခင်ပြီးတော့ဟင်းနေနဲ့ဟင်းခတ်မှုချန်နေခန့်နေတဲ့ဗီဒီယိုတစ်ခုဟာတရုတ်ဆိုရှယ်မီဒီယာတွေမှာပြန့်နှံ့ခဲ့ပြီးနောက်ဟာသားအနေနဲ့ဖန်တီးလိုက်တဲ့ရေကဲတော့ကင်ဟာခုခါလူစိတ်ဝင်စားမှုများလာကြောင်သိရပါတယ်တရုတ်နိုင်ငံမှာကြောက်တုံးမှုကြောင့်ဟင်းရကိုလူသိများခဲ့သလိုအခုရေကဲတော့ကင်ကလည်းဆိုရှယ်မီဒီယာမှာစိတ်ဝင်တစားလူပြောများနေပါတယ်စာကြည့်
သားအနေနဲ့ရည်ရွယ်ပြီးတော့သူ့ဘာသာချက်ပြုတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်လူစိတ်ဝင်စားမှုများပြားလာတာပါ။အခုခါလူတွေကစိတ်နှစ်သက်သွားကြပြီးရေကဲတုံးကင်ကိုတောင်မှဆက်လုနေရတယ်လို့ဆိုပါတယ်။ရေကဲတုံးတွေကိုမိဘပေါ်မှာတင်ပြီးမိခင်ပြီးတော့ဟင်းအင်းနဲ့ဟင်းခန့်မွေးကြိုင်နဲ့ခတ်ထက်ပြီးပကံများတစ်ချက်မှာထဲကတဲခင်းဧကန်တာဖြစ်ပါတယ်။ပူပြင်းတဲ့နွေရာသီမှာရေကဲတုံးကင်ဟာအလုံးရေပန်းစားခဲ့ပြီးထူးသဖြင့်အစားအစာမှယူစားတော့သူတွေအတွက်အခမဲ့ပြုလုပ်ပေးတဲ့ရေကဲတုံးကင်မျိုးစားဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိချိန်မှာတော့အဲ့ဒီရေကဲတုံးကင်ကိုစားခြင်းလုံးလို့ဆိုပြီးတော့စောင့်ဆိုင်သူဘုကင်ပေးထားသူတွေအများပြားရှိတယ်လို့သိရပါတယ်။ရေကဲတုံးကင်စားမှုစားနည်းကတော့အဲ့ဒီရေကဲတုံးတွေအေးမပြောမီရေကဲတုံးကိုပါဇက်ထဲကောက်ပြီးတော့တချို့ကလည်းထဲကဝါးတယ်ဆိုပါတယ်။တချို့ကလည်းတကြွကြွမြည်အောင်ဝါးပြီးတော့အဲ့ဒီဟင်းအနစ်အရေတွေကိုတရှုရှုနဲ့မှုတ်တော့ကြတယ်လို့ဆိုပါတယ်။ဒါကတော့ရေကဲတုံးကင်စားပုံစားနည်းပဲဖြစ်ပါတယ်။နောက်ပြီးတော့တရုတ်နိုင်ငံမှာပြီးခဲ့တဲ့လပိုင်းကခင်ရှားကြော်ကြားခဲ့တဲ့ချောက်ခဲဟင်းအကြောင်းကိုလည်းပြောချင်တယ်ဗျ။တရုတ်နိုင်ငံမှာကမ္ဘာအမှားအကျော်ဆုံးဟင်းရလို့တော့နာမည်ပေးထားတဲ့ချောက်စစ်ခဲတွေအဓိကပါဝင်တဲ့ရိုးရအကျော်လုံးဟင်းရမျိုးကိုတရုတ်ဆိုရှယ်မီဒီယာပေါ်မှာအချက်အပြုတ်ကြောင့်စိတ်ဝင်စားသူများပြားလာပါတယ်။ချောက်စစ်ခဲမွေကျော်လို့ဆိုရမယ်ဒီဟင်းရကိုစားမှာကျောက်စစ်ခဲတွေကိုစုပ်အဆက်ပါတဲ့ဟင်းရရဲ့အရသာကိုအရသာခံခြင်းဖြစ်ပါတယ်။ဒီဟင်းရကိုတရုတ်နိုင်ငံအရှေ့ပိုင်းဟူပေပြည်နယ်မှာစတင်ခဲ့တာပါ။ဟင်းရရဲ့အရသာကတော့ဘယ်လိုပြောအမှန်တော့မသိဘူးလို့ဆိုပါတယ်။ကျောက်ခဲတွေကအရသာရှိတာမဟုတ်ဘဲနဲ့အဲ့ဒီကျောက်ခဲတွေမှာဝင်နေတဲ့ဟင်းရဲ့အရသာကိုစုပ်ယူစားသုံးရတာလို့လမ်းပေးဆိုမှုတွေကပြောပါတယ်။ဗီဒီယိုတစ်ခုမှာဆိုရင်စားသုံးမှုကိုတော့ပြထားပါတယ်။ဒီဟင်းရရဲ့အမည်ကိုလည်းတရုတ်ဘာသာနဲ့ဆိုတူလို့အမည်ပေးထားပြီးဒိဗေကစွန့်ပြီးစုပ်ပြီးတော့စွန့်ပစ်ပါတဲ့ကျောင်းစစ်ကဲမှုကြောင့်နမူနာစာပြနေတဲ့အင်တာနက်အသုံးပြုသူတွေဗီဒီယိုတွေပြီးခဲ့တဲ့သတင်းပတ်တွေဆိုရှယ်မီဒီယာမှာအားလုံးပြန့်နှံ့ခဲ့ပါတယ်ဒီဗီဒီယိုတွေနဲ့လမ်းပေးမှာတမှုထူးခြားတဲ့ဒီဟင်းရကိုဘလို့ကြော်လော်နေပုံနဲ့ရိုက်ကူးထားပါတယ်ကျောင်းစစ်ခဲတွေကိုငေုပ်သီးကျွတ်ဖြူနဲ့ငေုပ်ကောင်းစားရှိတဲ့ဟင်းခန့်အမွေကြိုင်နေတဲ့ပေါဝင်ပစ္စည်းတွေနဲ့ရောင်းမှုကကြော်လာတာတွေ့ရပါတယ်ဒီဟင်းရရဲ့အရသာကစိတ်အားထက်သန်မှုကိုဖြစ်စေတယ်လို့လမ်းပေးဆိုင်စပေါ်မှုကဗီဒီယိုတစ်ခုမှာပြောပါတယ်အရက်ကဲ့သို့ပဲလူကြိုက်များလှတယ်လို့ဆိုပါတယ်ကျောင်းစစ်ကဲမွေးကြောင့်ဟင်းရကိုလက်ဖွားရဘူးတွေမှာထည့်အစားသောက်သူတွေကိုရောင်းချနေပြီးတပူကို16ယွမ်မြန်မာငွေကျပ်နဲ့ဆိုရင်တော့တပူကိုအနည်းဆုံး8000 8000လောက်ကျပါတယ်ကျောင်းစစ်ခဲပေါ်မှာဟင်းရရဲ့အရသာကိုစုပ်ယူပြီးနောက်ဒီကြောက်ခဲတွေကိုပြန်ပေးရမှာလားလို့ဗီဒီယိုတစ်ခုမှာစားသောက်သူကမေးမြန်းတော့အင်ကွန်မက်ဒီယာလက်ဆောင်ဖြစ်ယူသွားပါတဲ့စပေါ်မှုကပြောပါတယ်ဒီကျောင်းစစ်ခဲမှုကြောင့်ဟင်းရဟာလုံးဝနှစ်ပေါင်ရာကြီးကလေးကရှိတယ်လို့ဆိုရပြီးဒီဟင်းရကိုလေသမားမျိုးဆက်အလိုက်လက်ဆင့်ကမ်းလာခဲ့တာပါရှေးခင်ရတဲ့ကလေသမားတွေကိုစီဖို့ဆောင်စီမြစ်လေကောင်မှာတောင်းနေပြီးအစာအိမ်စာပြည့်လက်သွားရဟာဒီဟင်းရစတင်ပေါ်လာတာတဲ့မြစ်လေမှာတောင်းနေပြီးအစာစာပြည့်လက်ချင်းလေသမားတွေကမြစ်ထဲကကြောင်းလုံးကြောက်ခဲတွေကိုရှာဖွေပြီးတခြားဟင်းခန့်အမိုးကြက်တွေနဲ့ရောင်းနှောင်းပြီးတော့ဟင်းရအဖြစ်ချက်ပြုတ်ခဲ့ကြောင်းသိရပါတယ်ဒါကြောင့်ဒီဟင်းရမှာအသုံးပြုတဲ့ကြောင်းလုံးကြောက်ခဲတွေကလည်းလမ်းဘေးကကြောက်တယ်တခြားမျိုးစားကြောက်တယ်မဟုတ်ဘဲနဲ့ဒါဟာမြစ်တွေချောင်းတွေကရရှိတဲ့ကြောက်တွေကိုသာအသုံးပြုထားကြောင်းတွေ့ရပါတယ်